အားလုံးပဲမင်္ဂလာပါခင်ဗျာ My Reader Channel လေးကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ယခုတစ်ခေါက်ဖတ်ပြခြင်းတဲ့ဝတ္ထုတူလေးကတော့ဆရာကြီးတကုံရွှေများရေးသားထားတဲ့စောရမောင်မောင်ဆိုတဲ့ဝတ္ထုတူလေးပဲဖြစ်ပါတယ်ခင်ဗျာစောရမောင်မောင်စောရမောင်မောင်ခေါ်ဗတီလာဒီကျင်ပလက်ကလထိုင်ပေါ်တွင်အညောင်းဆန့်လက်ရှိရာမှအလုတ်စပွဲရှိရာသို့သွားရောက်ကအန်ဆွဲတွင်ရှိကိုပိုင်းအေဗန်တွင်ထည့်ထားသောတပ်ပုံတပုံကိုစူးစိုက်ကြည့်ရှုလျက်ရှိ။တပ်ပုံမှာအသက်24အရွယ်ခန့်ရှိမိမ့်မက်ပြိုတယောက်တပ်ပုံဖြစ်၍ကြည်လင်အေးမြသောမျက်လုံးကလေးများသည့်၎င်း၊လှချမ်းတတန်ရှိမျက်ခုံးကလေးများသည့်၎င်း၊နှုတ်ဆက်တော်မီကဲ့သို့ရှိနေသောနှခမ်းလွှာကလေးများသည့်၎င်းကြည့်ရှုသူအားယဉ်ထဲတွင်ဖွေ၍သွားစေ၏။သို့သောတပ်ပုံကိုခိတ္တစိုက်ကြည့်ပြီးနောက်ဗတိလာ၏မျက်နှာမှာအတန်ငယ်ညှိုးရိပ်သွားလေသည်University တွင်တနည်းမြနေခဲ့ဘူး၍ဗတိလာသည်အင်တာအောင်တော်လက်မှတ်လိန်တစ်စောင်ဖြင့်ရှမ်းနယ်၌အရာရှိတယောက်ဖြစ်ခဲ့ပြီးလျှင်တဖန်အလုံးမထွက်ကမန္တလေးတွင်အလောက်ကံမျိုးမျိုးဖြင့်လှည့်လည်ကျဆားခဲ့ပြီးနောက်ဆုံးရန်ကုန်သို့ရောက်ရှိလာခဲ့သည်မြို့လေကုန်တိုင်းကြီးစည်ရေးအလုပ်ကိုလှုပ်လျက်ရှိသောလေရင်းလုံးမှဗန်းပြအလုံးမြသာဖြစ်၍ဗတိလာသည်ထိတ်တန်းလူစုများနှင့်ပေါင်းကကိုယ်တိုင်လှုပ်သည့်အလုပ်ဖြစ်ကကိုယ်တိုင်လှုပ်ချင်းတပည့်နှင့်ပြီးနိုင်ကတပည့်တပန်းတို့အားခိုင်းစေချင်းလိန်နီးကောက်နီးမျိုးမျိုးကိုတင်ပြပေးချင်းအခါပေးချင်းစသည်တို့ဖြင့်တစ်ဖက်တစ်လမ်းမှဝင်ငွေဖြောင်းခဲ့လေသည်ထို့ကြောင့်လည်းရန်ကုန်အရှိပိုင်းဂရီလန်လူကုန်တန်ရက်ခွက်၌တလလင်တရားမြပေးရသောတိုက်ခန်းတစ်ခန်းကိုငားကခန္ဓာတက်ရက်စွာနေထိုင်နိုင်ခဲ့၏ဗတိလာမှာကြောင်းထွက်ကလေးကပင်အနောက်နိုင်ငံများမှလူဆိုးအတင်းများကြောင်းစုံတော့များကြောင်းစာတီစာအုပ်များကိုဖက်လျက်ရုပ်ဖြက်နီးအတန်ဖြက်နီးလက်ပုံစံပြောင်းနီးတော့သူ့လုံနီးတန်တက်တာဖွင့်နီးလက်လှဲနဲ့မျက်လှဲအသက်စာတီတို့ကိုအပြင်းပြေလေးကျင့်လေးရှိ၏တို့နှင့်စောရအသက်တွင်တစ်ဖက်ကန်းခတ်သည်ဟုဆိုရမလောက်တမ်းမြောက်ခဲ့လေသည်သို့သောတွေ့ရမြင်ရအလုပ်ကိုလုပ်လို့မရှိဘဲတကယ်ပိုင်လောက်မှကင်တက်၏အခြားသောစောရများသည့်ပင်မိမိတို့မတတ်နိုင်တော့အလုပ်များ၌အကူအညီတောင်းရ၏ဗတိလာ၏အချင်းတစ်ခုမှာအုံနောက်ကိုတာအစင်မြဲတုံးချလျက်တွေးထက်တန်ယိုဖြစ်ရမည့်အလုပ်မှန်သည်များကိုမူတတ်နိုင်သည်များရှောင်ရှားတတ်ခြင်းဖြစ်လေသည်လူတို့မိသည်အလုပ်တစ်ခုတင်မိများကျွမ်းကျင်လိမ္မာစေကမူကံမကောင်းအကြောင်းမသိသည့်ခါများ၌ခြေချော်လက်ချော်ရှိတတ်စမြဲဖြစ်ရာဗတိလာမှာ16နှစ်မြောက်သောစောရလုပ်ငန်းဘဝခီအတွင်းတွင်ထောင်သို့သုံးချိန်များကြခံခဲ့ရဘူးလေသည်တို့သောထောင်ကြသည့်အခါများတွင်ထောင်မှုများခိုင်းစေချက်ရထောင်စီအဖြစ်ဖြစ်နေခဲ့ရပြီလင်အစားတောက်များကိုပင်အခြားထောင်သားများထက်မျက်မျက်စားခဲ့ရလေသည်ထောင်ထွက်သောအခါများ၌ဗတိလာသည်ဘန်တွင်စုဆောင်းထားသောငွေများဖြင့်2လ3လများကောင်းစွာနှာယူပြီးလင်အကြံဉာဏ်သစ်များထုတ်ရင်းအေးချမ်းစွာနေလေရှိ၏တခါတရံမြို့လေဟိုတယ်ကြီးများ၌အကောင်းဆုံးခန်းများကိုငားရန်ကတလကိုသတင်းများဟိုတယ်မှာဧည့်သည်များအကြောင်းကိုအကဲခတ်ရင်အကြံဉာဏ်ယူလက်ရှိတတ်လေရာအကွက်ကောင်းတစ်ချက်ဆိုရင်တစ်ချိန်တည်းနှင့်ပင်ဟိုတယ်ခငွေများကြည်၍သွားတတ်၏ဗတိလာသည်ဓာတ်ပုံပါတော့ကတ်တူဖုံးစာအုပ်ကိုအန်ဆွဲတွင်းတို့ပြန်၍ထည့်ထားလိုက်ပြီးနောက်အန်ဆွဲကိုစောင့်၍ပိတ်လိုက်လေသည်ရန်ကုန်မြို့ကင်းဘယ်လန်၌အတော်ကျဲဝင်းသောခြံကြီးတစ်ချံရှိရာခြံလေတွင်တက်ရက်သောနှစ်ထပ်တိုက်ကလေးတစ်လုံးရှိ၏ခြံဝတွင်ကျေးဝါဆိုင်ပုတ်ကလေးဖြင့်ဥဟန်ထွန်းဒရိုက်တာထွန်းကမ္ပဏီလီမိတက်ဟု၍ဆွဲချုပ်ထား၏တိုက်ကလေးဘေးတွင်အစိမ့်နှုတ်ရောင်တုတ်ထားသောကားကိုတောင်ကလေးတစ်ခုရှိ၍ခြံတွင်းရှိပန်းပင်များကိုလည်းလှပစွာပြင်ဆင်စိုက်ပျိုးထားရာဂိတ်ပေါက်မှအိမ်ရှိစင်ဝင်စီသို့ဝင်သောမြင်းနီလန်းကလေးတစ်ခုလည်းရှိသည်ဖြင့်အလုံးစုံခြုံရေးကြည့်သောအိမ်ရှင်မှပစ္စည်းဥစ္စာနှင့်ပြည့်စုံသောအထက်သွမ်းလာသူဖြစ်ကြောင်းသိရှိရ၏တနေ့သောနနက်10နာရီခန့်အချိန်လောက်၌အိမ်ရှိသို့မိခိုးရောင်မော်စကိုဖြင့်ကားကလေးတစ်စီးဆိုက်၍လာရာကားမောင်းတူသည်ကျေးဝါဆိုင်ပုတ်ကလေးကိုအသေးချာဖတ်ပြီးလင်ကားကိုတင့်လျော်သောနေရာ၌နေသားတကြထားခဲ့ပြီးနောက်ဆေးရုံမြသာဆေး၍ထားသောဝင်းတကားကိုဖွင့်ကမြင်းဒီလန်းကလေးတိုင်းတိုက်စီသို့သွားလေ၏မိုးဖွဲကလေးများကြနေသည်ဖြင့်ထိုတူသည်မိုးကအင်ကြီးကော်လာကိုအပေါ်တို့မြင့်တင်ကအုတ်ထုတ်ကနဖူးလေသို့ရောက်အောင်ဆွဲချလိုက်၏မျက်မှန်အနှက်ကြီးကိုလည်းနေသားစကြပြင်လိုက်လေသည်
Sinwin auto yaw do ka, da ga bi dwin tat tha do, lu go khaw law ma, a phu kle ko na chain sin ywe, lat phit a ta nai lai yi. A twin ma khaw law tan cha ya bi naw, a tat 40 jaw ka shi, yauk yi tana ka ma, mon mon yee yee maim ma ji tyaw di. Swe da ga go a tan nge phwin lai bi naw. Ba kai sa ba le shin. Chano ga auto ga company ga ko se le ba. Fee ye number, ga ha ji 234 go ha, di ain ga ga ba la ka mya.ဟုတ်ဟုတ်ကဲ့တခုခုများဖြစ်လို့ပါလားရှင်အမျိုးသမီးကြီးအတန်မှာချိုသာအေးမြ၍အိန္ဒြေရလှပေ၏ကားနံပါတ်ကိုမေး၍ဖြေဆိုသောအခါအတန်ငယ်ထိတ်လန့်တုံ့လောက်သွားဟန်သူလေသည်ဘာမှမဖြစ်ပါဘူးခင်ဗျာဒီကားနဲ့ပတ်သက်လို့ကျွန်တော်သိချင်တဲ့အချက်လေးတစ်ချက်နှစ်ချက်မေးလို့သိရရင်ကျွန်တော်တို့ကိုကူညီတာနဲ့အတူတူပါပဲအိုးကိစ္စမရှိပါဘူးသိရပါတယ်နှုတ်ပေမဲ့ကျမယောက်ျားကအပြင်းသွားနေပါတယ်ဟုတ်ကဲ့လက်ပတ်နိုင်လေးကိုကြည့်ပြီးနောက်နိုင်ဝက်လောက်ကြာမလားမပြောတတ်ဘူးဒီလိုဆိုရင်စောင့်နေအောင်မှာပဲအားနာစရာကြီးဒုက္ခပေးသလိုဖြစ်နေပြီမှတ်ပါတယ်ကိစ္စမရှိပါဘူးရှင်ဘာမှအားနာစရာမရှိပါဘူးအထက်ကိုဝင်ပါအောင်လားဧည့်သည်ဒီအိမ်ရှင်မိမကြီးဖိတ်ခေါ်သည့်အတိုင်းအိမ်တွင်းသို့ဝင်ခဲ့လေ၏တိုက်အောက်ထက်နေရများမှာအစိမ်းနှုတ်ရောင်ဆေးများတုတ်ထား၍အိမ်ရှိဧည့်ခန်းကြီးတွင်ပန်းနုရောင်ပလတ်စတစ်ကြိုးများဖြင့်ရက်ထားသောဇပွဲကလပ်ထိုင်တစ်စုံရှိ၏။အောက်တွင်ရေညှိပန်းရောင်မွေးရှိကော်စော့ကြီးခင်းထား၏။ဇပွဲပေါ်ရှိကြွေပန်းအုပ်ကလေးထဲတွင်ကြက်တွေးရောင်နှင်းစီပွင့်ကြီးများထိုးဆိုင်လျက်ဧည့်ခန်းတစ်ခုလုံးမှသူ့နေရာနှင့်တူနေသားတကျပနံရလှပေသည်။အိမ်ရှင်မိမကြီးသည်ဧည့်သည်အားနေရာထိုင်ခင်းပြီးပြီးနောက်ငွေစီးကရက်ဘူးနှင့်ပြာခွက်ကလေးတစ်ခွက်ကိုချထားပေးခဲ့ပြီးလင်နောက်ဖေးဖက်သို့ဝင်သွားလေ၏။ဧည့်သည်ဒီအုတ်ထုတ်ကိုချွတ်၍ဇပွဲပေါ်၌တင်ထားလိုက်ပြီးလင်မျက်မှန်အနက်ဝိုင်းကြီးကိုနဘေးတွင်ချထားလိုက်၏ထို့နောက်ငွေစီးကရက်ဘူးထဲမှစီးကရက်သလိပ်ကိုယူ၍တောက်ပြီးလင်ကလပ်ထိုင်နောက်မိကိုမိကအလွန်အေးဆေးသောအမူအရာဖြင့်ရှိနေလေသည်မိနစ်20ခန့်မြောက်ကြာလတ်သောကားကလေးတစ်စီးသည်မြင်းနီလမ်းကလေးမှအိမ်စီသို့ဝင်လာတန်ကြားရပြီးလင်တိုက်ရှိစင်ဝင်အောင်၌ထိုး၍ရက်တန်ကြားလိုက်ရ၏မရှိမနှောင်းပင်ကားတကားဖွင့်တန်ကြားလိုက်ရ၏ထို့နောက်ဧည့်ခန်းစီသို့ဝင်လာသောခြေတန်တန်ကိုကြားရပြီလင်အသက်50ကျော်ခန့်ရှိတာနာတည့်ရစွာဝတ်ဆင်ထားသောလူကြီးတယောက်သည်ဧည့်ခန်းထဲသို့ဝင်လာရာဧည့်သည်ကစီးကျိုနှုတ်ဆက်အယုဒေပြုတိဟန်ဖြင့်နေရာမှထလိုက်၏ထိုင်ပါမောင်ထိုင်ပါဟုတ်ကဲ့ဦးကျုပ်နာမည်ကဥဟန်ထွန်းနဲ့လူကြီးမှာအသက်50ကျော်60သွင်းရှိပြီဖြစ်တော်လဲတောင့်တင်းတမ်းမာ၍ဖြက်လက်တွက်လက်သောအမူအရာရှိ၏ခန့်ညားတည်ကြည်သောရုပ်လက္ခဏာလည်းရှိ၍မျက်နှာထားမှမူခတ်တင်းတင်းရှိလေသည်လက်ထဲတွင်ထူထဲသောလက်ဆွဲတည်အိတ်ကိုဇပွဲပေါ်သို့ပြစ်တင်လိုက်၏မောင်ကကျုပ်ကိုတွေးချင်နေပြောတယ်ဘာကိစ္စလဲမောင်ဒီလိုပါခင်ဗျာကျွန်တော်ကဦးတယောက်သေးတာမဟုတ်ဘူးဦးရဲ့အိမ်သားအလုံးကိုတွေးချင်ပါတယ်အလိုဘာကိစ္စအလုံးရှိမှပြောရရင်တာကောင်းပါတယ်ခင်ဗျာဒီတော့နောက်ထပ်မပြောရတော့ဘူး။တည်ဆန်းတဲ့ကိစ္စပဲ။ကဲပါဗျာ၊ကဲပါ။ပြောပြောဆိုဆိုနေပင်ဥဟန်ထွန်းဒီနောက်ဖေးဖက်သို့လှမ်း၍မိမိဇနီးနှင့်သားသမီးများကိုခေါ်လိုက်ရာ။တကားဖွင့်ပေးတော့အမျိုးသမီးချင်းနဲ့အတူ၎င်းနောက်မှအသက်20နှစ်23နှစ်ခန့်ရှိလူရွယ်တယောက်18နှစ်19နှစ်ခန့်ရှိမိမက်ပြုတ်ကလေးတယောက်ထက်ကျက်လိုက်ပါလာကြလေသည်။လူငယ်မှာကြေပြန့်သောပခုံးနှင့်ဖြောင့်ဆင်းတောက်တင်းသောကိုယ်လုံးကိုပေါ့ရှိ၍အာကစားသမားတယောက်နှင့်သူ၏မိမ့်မပြုံမှမူဖြူစင်တန့်ရှင်သောအသားရည်နှင့်ချော်မော်လှပသောမျက်နှာရှိ၏ဥဟန်ထွန်းကမျက်ရိပ်ပြလိုက်သည်တွင်သုံးဦးသားတို့သည်ကလထန်များပေါ်၌အတီးတီးထိုင်ကာဧည့်သည်အားအတော်အတန်အံ့ဩသောမျက်နှာနှင့်စိုက်ကြည့်နေကြလေသည်ထိုကဥဟန်ထွန်းလည်းကလထန်ပေါ်၌ထိုင်လိုက်ပြီးနောက်စေးပြင်းလိတ်တလိတ်ကိုမင်းကြီး၍တောက်ပြီးနောက်ဧည့်သည်ဘတ်သို့လည်၍ကျုပ်စနီမအေးမြင့်ကိုတော့မောင်တွေ့ပြီးပြီတဲ့ဟောရာကကျုပ်သားမောင်ဆူဟန်နဲ့ဒီနေ့ဝိဆာခခွေးတန်းကိုဖြစ်မယ်ဟိုဘက်ကထိုင်နေတာကတမီမတ်ဟန်တင်းနဲ့သူကဥပစာခခွေးတန်းရောက်ပြီးကဲမောင်ပြောဆက်ရှိတာပြောပြီးတော့ဒီလိုပါခင်ဗျာ1960ဩဂုတ်လ22ရက်နေ့ကိုပြန်ပြီးစဉ်းစားလိုက်ကြစီရှင်နဲ့ခတ်တော့ခတ်တာပေါ့ခင်ဗျာနှုတ်ပေမဲ့တကယ်စဉ်းစားရင်တတိရနိုင်ပါတယ်ကိစ္စကအရေးကြီးတကူခင်ဗျာမောင်စကားကတည်ဆန်းပါကလားဒီနေ့ကိုဘာဖြစ်လို့ကျုပ်တို့ကပြန်ပြီးတတိယရရမှာလဲ
ဒီနေ့ကဘာမို့လဲလူဆိုတာမနေ့ကစားတဲ့ဟင်းတောင်တတိယချမှရတာကျုပ်တို့မိသားစုဘလောက်တတိကောင်းတယ်ဆိုတာမောင်ကစစ်စစ်နေတာလားဒီလိုလည်းမဟုတ်ပါဘူးခင်ဗျာဥပြောတဲ့အတိုင်းလူဆိုတာမနေ့ကဘာဟင်းနဲ့စားတယ်ဆိုတာတတိမရတော့ဘူးဆိုတာလည်းမှန်ပါတယ်ဒါပေမဲ့ကိစ္စကအလွန်လွန်ရေးကြီးတဲ့ကိစ္စမို့စဉ်းစားဖို့ပြောတာပါအလိုပါကိစ္စမို့ဒီလိုခင်ဗျာဥဟန်ထွန်းခုမှဖြစ်ကျွန်တော်တွယ်ဝိုက်မနေဘူးတက်တက်ပဲပြောတော့မယ်ကျွန်တော်အော်တိုကားကုမ္ပဏီကဆိုတာလည်းမဟုတ်ဘူးအခုလာတာကျွန်တော်ရဲ့ကိုရေးကိုသာကိစ္စနဲ့လာတာပဲဒါပေမဲ့ဘာပဲဖြစ်ဖြစ်ကျွန်တော်အခုပြောတဲ့နေ့ကိုပြန်ပြီးစဉ်းစားပါဥဟန်ထွန်းအရေးကြီးပါတယ်ဥဟန်ထွန်းဒီနေရာမှဖြတ်ခနဲထားလိုက်ဒီမဲ့မောင်အသားမနာခြင်းရင်မြန်မြန်ထွက်သွားသူ့ပြောဆိုပြီးနောက်ဥဟန်ထွန်းဒီခေါင်းရင်းဘက်ရှိစပွဲသလုံးပေါ်တွင်တင်ထားသောတယ်လီဖုန်းရှိရာသို့လှင်မြန်စွာထသွားလေ၏သို့သောတယ်လီဖုန်းစီတို့မရောက်မီဧည့်သည်ဤလက်တွင်ဒံယောင်6လုံးပူးတစ်နက်ကလေးတစ်လက်၏ပြောင်းဝကိုတက်တက်မြင်လိုက်ရသည်ဖြင့်ချက်ချင်းရက်လိုက်ရလေသည်ဧည့်သည်လူထုလူဆန်းသည်နေရာမှထကာတစ်နက်ကလေးကိုလက်ထဲတွင်ကစားရင်းဒီမဲဥဟန်ထွန်းအခုလိုဒုက္ခများမဲ့ကိစ္စတွေမလောက်ပါနဲ့ခင်ဗျာဒီဟာမျိုးနဲ့ကျွန်တော်ကိုမရဘူးထိုင်ကလထိုင်ပေါ်မှာအေးအေးပြန်ထိုင်အမကြီးရဲ့ဟောဒီယာငှညီနဲ့ညီမလေးတို့ကလည်းမလောက်ကြနဲ့နော်အေးအေးနေကြကဲဥဟန်တွန်းကတင်းတင်းချာချာပြန်စင်းစားအောင်လကဩဂုတ်လအခုလပေါ့ခင်ဗျာရက်က22ရက်အချိန်တော့တနေ့တိတိရှိသွားပြီစဉ်းစားပါစဉ်းစားပါဥဟန်တွန်းဇနီးဒေါ်အေးမြင့်ဒီ၎င်းတာတိမီများဖြစ်ကြသောမောင်ဆိုးဟန်နဲ့မတ်ဟန်တင်းတို့ဒီ၎င်းမျက်နာတွေသွေးမရှိတဲ့ကဲ့သို့ဖြူဖက်ဖြူရော်ဖြစ်ကားကလထိုင်ပေါ်တွင်ကြောက်ရွံ့များကဲ့သို့မလုံမရှက်ရှိနေကြကုန်၏ဥဟန်ထွန်းသည်ကလထိုင်ပေါ်တွင်ပြန်၍ထိုင်ကားမျက်နှာထားကိုသမျိုးပြင်လျက်ဒီမဲအခုလိုလောက်တာငွေလိုလို့လောက်တာပဲမဟုတ်လားရော့ယူဟော်ဒီတီအိတ်ထဲမှာငွေ6000ပါလေအခုပဲဘန်တိုက်ကထုတ်လာတာတရားတန်ကြီးပဲယူပြီးအိမ်ထဲကမြင်မြင်ထွက်သွားဥဟန်ထွန်းသည်မိမိအနီးမှလက်ပွေတီအိတ်ကြီးကိုလူထုလူဆန်းဘက်သို့ပြစ်ပေးလိုက်လေ၏သူ၏မျက်နှာမှာမုံသီးချင်းဒေါရထွက်ချင်းမချစ်မရဲဖြစ်ချင်းတို့ဖြင့်ရောပွန်းကနှစ်ဖူးတွင်ချွေးပေါက်များတီးလျက်ရှိလေသည်လူထုလူဆန်သည်တနက်ပြောင်းဝကိုဥဟန်တွန်းဘက်သို့ချိန်ထားရင်းလှဝဲဘက်လက်ဖြင့် secret တလိပ်ကိုမြည်ညိပြီးနောက်ရခင်ကထက်ပင်တည်ငြိမ်အေးဆေးသောတန်ဖြင့်ဒီမဲဥဟန်တွန်းရဲ့ကျွန်တော်လာတာဟာငွေအတွက်လာတာမဟုတ်ဘူးဥဟန်တွန်းတို့အနေနဲ့ကြည့်ရင်ကျွန်တော်ကိုလူထုလူဆန်းတရားလို့ထင်လိမ့်မယ်။ဒါမှမဟုတ်အယူတရားလို့ထင်ချင်လဲထင်လိမ့်မယ်။ကျွန်တော်ကထင်လဲထင်စရာပေးပဲကိုခင်ဗျ။ပြီးတော့တခုပြောဦးမယ်။အားလုံးပဲဥဟန်ထွန်းကစပြီးဟော်ဒီကအမကြီးနဲ့ငှညီရောညီမလေးရောအားလုံးပဲဟော်ဒီတနက်ကညာတာမဟုတ်ဘူး။ဒီထက်ကဘသူဖြစ်ဖြစ်တယောက်ယောက်ကရည်တရားရလို့ရင်ပြစ်လိုက်ပြီးသားပဲ။နောက်တော့တာအဆုံးမဆုံးနဲ့။ငွေရပြီပဲပြီးရောမဟုတ်လား။ဥဟန်တွန်းကိုပထမကလေးကကျွန်တော်လာတာငွေအတွက်လာတာမဟုတ်ဘူးလို့ပြောပြီးပါပြီကောဒါဖြစ်ပါလဲဟင်ပြောလေဥဟန်တွန်းဒီနှစ်ဖူးမှချွေးပေါက်ကြီးများကြလာကကလထန်လက်ရန်များကိုလက်နှစ်ဖက်ဖြင့်တင်းကျက်စွာဆုပ်ကင်လဲရှိလေ၏ထို့နောက်လက်ထောက်ကနေရာမှရုတ်တရက်ထရန်ဟန်ပြင်လိုက်စဉ်ဒေါ်အေးမြင့်ကအိုးကိုဟန်ထွန်းကလည်းဘာလို့မလို့လဲအตาအေးနေစမ်းပါဟုပြောလိုက်တဖြစ်ဥဟန်တွန်းမှာငြိမ်သက်သွားလေသည်ထို့နောက်ဒေါ်အေးမြင့်ကဆက်လက်၍တားဖြစ်သူမောင်ဆိုးဟန်ဘက်သို့လှည့်ပြီးလင်ကဲငါသားကလည်းစဉ်းစားပါအောင်ကွယ်မနေ့ကဒီချိန်လောက်တို့အိမ်မှာထူးထူးခြားခြားဘာများဖြစ်လို့လဲဒါထက်နေအောင်အင်းအားကိုပျော်ပဲစားထွက်ပြီးကမာရွတ်ကမတ်တန်းတို့အိမ်မှာသမင်းစားကြတာမနေ့ကဩဂုတ်လတယ်မဟုတ်လားဟုတ်တယ်မိမိအဲဟုတ်ပြီစဉ်းစားကြဩဂုတ်လ20ရက်နေ့နော်နေ့ကစနေနေ့သူကမောင်ဆိုးဟန်၏မျက်လုံးများသည်တစုံတရာကိုလေးနက်စွာစဉ်းစားနေသည့်ဟန်ဖြင့်အတန်ငယ်မေ့၍သွားပြီးနောက်ဟုတ်တယ်မိမိကျွန်တော်သတိရပြီပျော်ပွဲစားထက်တုန်းကကျွန်တော်တို့ဟာစနေနေ့သွားကြတယ်အဲ့ဒီနေ့ညကမမတန်းတို့အိမ်ညအိပ်ပြီးနောက်တနေ့လုံးနေကြတယ်မဟုတ်လားညနေသမင်းစားပြီးမှပြန်ကြတယ်လေအဲ့ဒီညနေကညီမလေးတောင်သူ့တငယ်ချင်းတွေစီသွားချင်တယ်ဆိုလို့ကျွန်တော်လိုက်ဖို့ရသေးတယ်နေမမတ်မိဘူးလားမဟန်တဲ့哦မမေဘီနေအောင်ကျမမှာဒိုင်ယာရီရှိတယ်အဲ့ဒီနေ့ဟာ22ရက်နေ့ဖြစ်ချင်းဖြစ်မှာပေါ့မဟန်တီတီမလုံမရှက်ငိမ့်တက်စွာထိုင်လဲရှိရမှာ
ဤအချိန်ပထမဆ၍စကားပြောလိုက်ခြင်းဖြစ်၏။အတန်မှာသူမ၏မိခင်ကဲ့သို့ချိုသာအေးမြ၍သူ၏မိခင်ထက်ကြည်လင်ပြတ်သားလေသည်။ဧည့်သည်သစိန်းသည်ကလထိုင်ကိုအနှဲငယ်လှူရှားကမှတ်ဟန်သင်အားပြုံး၍ကြည်လိုက်၏။ဟုတ်ပြီဟေးဟုတ်ပြီမြမလေးမင်းပြောတဲ့ဒိုင်နာရီစာအုပ်ကလေးတွားယူပြီးတော့မြန်မြန်ပြန်ခင်းတော့ဒီပြင်ဟာတွေဘာမှလုပ်မယ်များမကြမ်းနဲ့တော်တော်တော်မြန်မြန်သွားစမ်းမဟန်တင်ဒီနေရာမှလှင်မြန်စွာထလိုက်ပြီးလင်ခန်းစီနောက်တို့ဝင်သွားပြီးနောက်အပေါ်ထက်သို့တက်သွားလေရာလေကားမှ၎င်းတက်သွားတော့ခြေတံများကိုကြားရလေဧည့်သည်လည်းသူ၏ငွေ secret ဘူးကိုအိတ်ထဲမှထုတ်၍လက်ဝဲဘက်လက်ဖြစ်ဖွင့်ပြီးလင်ဦးဟန်တို့နဲ့တားဖြစ်သူမောင်စိုးဟန်တို့ကိုပင်တိုက်လိုက်သည်သို့သောမိတူးများယူ၍မတော့ချေဦးဟန်တို့မှမျက်နှာကြီးနှိမ်မြန်း၍အန်တကြိတ်ကြိတ်ရှိနေလေသည်တို့နှင့်သူကိုယ်တိုင် secret တလိုက်ကိုပါစပ်နိုင်တကားအိတ်ထဲမှ run sing ငွေရောင်ကက်မီချစ်ကလေးကိုထုတ်၍မီးချစ်ပြီးနောက် secret ကိုအားပါတရဖွာရှိုက်လျက်ရှိလေသည်လက်ရဘက်လက်ကမူဥထွန်းဟန်ရှိရသောတနက်ပြောင်းကိုချိန်မြဲချိန်လျက်ရှိ၏မကြာမီလေကားမှပြေးဆင်းလာသောခြေတံများကြားရပြီးနောက်မဟန်တင်သည်လက်ထဲတွင်တရေနှက်အဖုံးအုပ်ထားသောစာအုပ်ကလေးတုပ်ကိုကန်၍ဧည့်ခန်းသို့ဝင်လာပြီးနောက်ကလထိုင်တလုံးပေါ်တွင်ထိုင်ချလိုက်၏ထို့နောက်စာအုပ်ကလေးကိုဖွင့်ကာနှစ်ချိန်သုံးချိန်မြတ်လှန်လောရှာဝေပြီးနောက်တနေရာသို့ရောက်လင်ဟော့တွေ့ပြီးဩဂုတ်လ22ရက်စနေနေ့မိသားစုအင်အားသို့ပျော်ပွဲစားထွက်သည်ညနေ 9:00 အကိုကြီးလိုက်ပို့၍အင်အားဆောင်နုနုစိန်စိန်တို့နှင့်သွားတွေ့သည်အကိုကြီးမြို့ထဲဘိုက်စကုတ်ကြည့်ရန်သွားသည်ဒယ်ရီအင်းစိန်တို့မိတ်ဆွေတယောက်နှင့်တွေ့ရန်သွားသည်အဲ့ဒီနေ့ဒါပဲနောက်တဲ့နေ့တနင်္ဂနွေနေ့မှာမမတန်းတို့အိမ်မှာသမင်းစားတာတောင်ရေးထားသေးတယ်ဒီဟာပဲနေပါအောင်ရှင်လိုချင်တာကဘာကိုလိုချင်တာလဲထို့အခါဒေါ်အေးမြင့်ကကြားဝင်၍ဟုတ်ပါတယ်ကွယ်အဲ့ဒီနေ့ငါလည်းမှတ်မိတယ်တမီးကသူ့တငယ်ချင်းတွေတွေ့ချင်တယ်ဆိုလို့အင်းအားဆောင်ကိုမင်းကလိုက်ဖို့တယ်တနင်္လာကျတော့မင်းတို့မောင်နှမနှစ်ယောက်ပြန်လာပြီးမင်းကရုပ်ရှင်ကြည့်အောင်မယ်ဆိုပြီးမြို့ထဲထွက်သွားတယ်ကိုဟန်ထွန်းကတော့အင်းစိန်မှာရေးကြည့်တဲ့ကိစ္စတခုနဲ့သူ့မိတ်ဆွေတယောက်ကိုတွေ့ဆရာရှိတယ်ဆိုပြီးကားနဲ့ထွက်သွားတယ်။ဒီတော့မောင်ရင်သိချင်တာကဘာလဲ။ဧည့်သည်ဒီဦးဟန်ထွန်းယုံဝစီတို့တနက်ကိုတဲ့တဲ့ပြင်ရွေးချိန်လိုက်ပြီးနောက်။ကဲဟော်ဒီယာခမားစနီးနဲ့တာသမီးတွေကတော့ခမားကိုယ်တိုင်ကားကိုမောင်းသွားတယ်ဆိုတာပြောနေပြီ။ခမားဘာပြောချင်သေးသလဲ။နေပါအောင်ဒီလူဘာကြောင့်နေတာလဲ။ကျုပ်ကားကျုပ်မောင်းတာဘာဖြစ်တယ်လဲ။ကျွန်တော်မကြောက်ပါဘူးခင်ဗျာအင်းစိန်သွားတော့ဘယ်ချိန်လောက်ရှိပြီလဲ6နာရီထိုးလောက်ရှိမှာပေါ့နာရီကိုဘယ်သူတိတိချာချာကြည့်မှလဲနေဝင်ဖြူးဖြူးဆိုတော့ဒီလောက်ပဲရှိမှာပေါ့အိမ်ကိုဘယ်ချိန်ပြန်ရောက်သလဲဘလောက်ကြာကြာနေသလဲတော့မပြောတတ်ဘူးအိမ်ကိုတော့7နာရီခွဲလောက်ပြန်ရောက်တယ်အင်းစိန်ကိုသွားတာပဲနော်ဒီပြင်ဘဲမှမသွားဘူးဟုတ်လားဦးဟန်ထွန်းဟုတ်တယ်ဒီချိန်တွင်ဦးဟန်ထွန်းကားကိုဘယ်သူမှမငားဘူးနော်အမမေဘာပြုလို့ကျုပ်ကငားရမှာလဲအင်းစိန်ကိုသွားတာပဲနော်တခြားဘယ်နေရာမှမရောက်ဘူးဒီလူခတ်ပါပြီကျုပ်ဘယ်နှခါထပ်ပြောရအောင်မလဲဒါဖြင့်အဲ့ဒီနေ့ကနေဝင်ရီတော6နာရီနဲ့9နာရီကြားမှာခမားကားကိုဘန်ဒူးလာပန်းချန်လန်းနဲ့ကုံတဲလန်းတောက်မှာဘာဖြစ်လို့မြင်လိုက်ရသလဲမဟုတ်ဘူးမဟုတ်ဘူးဒါလိန်တာဘသူကပြောလဲဘသူမြင်လို့လဲမမှန်ဘူးမမှန်ဘူးမမှန်ရင်ဦးဟန်ထွန်းကဘာဖြစ်လို့တလောက်ဒေါသကြီးနေရတာလဲခင်ဗျာကျွန်တော်ပြောတာအမှန်ခင်ဗျာမြင်တဲ့လူကအခြားသူမဟုတ်ဘူးကျွန်တော်ပဲထို့အခါဦးဟန်ထွန်းနဲ့ဧည့်သည်လူထုလူဆန်းတို့အပြန်အလှန်ပြောဆိုနေကြသောစကားများကိုနားဆွင့်လဲရှိနေကြသောတာမီ၃ယောက်နဲ့ဒေါ်အေးမြင့်ကကြားဝင်၍မိမိကိုမိမိပြောတဲ့ကဲ့သို့ဩမဟာဘန်ဒူလာပန်းချန်လန်းနဲ့ကုံတဲလန်းတောင်ဆိုတော့ရိုစီတည်သွားတဲ့နေရာမဟုတ်လားသားရဲ့ရိုစီဟုတ်လားမကြီးဒေါ်အေးမြင့်ကဆက်လက်၍ဟုတ်တာပေါ့မောင်ရိုစီဆိုတာတခြားသူမဟုတ်ဘူးဟော်ဒီကတားတော့မောင်မောင်စိုးဟန်ရည်စားပေါ့ခမရအဲ့ဒီမဟာဘန်ဒူလာပန်းချန်နဲ့ကုံတဲလန်းတောက်မှာကားတိုက်လို့တရရှာတယ်ထို့အခါကြောက်ရွံ့ကဲ့သို့မတုံမလောက်ရှိနေသောမောင်စိုးဟန်ကလက်တီးများကိုဆုပ်လျက်ဟုတ်တယ်မိမိရိုစီကားတိုက်ခံရတာအဲ့ဒီနေပဲကျွန်တော်မှတ်မိပြီဧည့်သည်ကအတန်ငယ်ပြုံးလျက်ဟုတ်ပြီမောင်စိုးဟန်ကဲဆက်ပြောစမ်းကွယ်ဒီလိုခမရိုစီဆိုတာကကုံတယ်လမ်းမှာလုံနေတဲ့လက်နှိပ်ဆက်စီမကလေးက
kamiya sinye share. Tu ne chono teo ne teo, mieta shini jara. Eri donga chao la lao shibi. Teri garo, dabo mdu bubo kamiya. Chono roha leta pube. Tabi me, eri ogola nasenye ninya ga. Maha bandula banchan pa aku, banchan tao ma gatai bi te doa share. Kana ba goro, mamma mi la jabu. O en, lasa da do. Mao so handi, da song diya maya bilin. Ati nyan tamyo win la di lakana pie. Tu yi pakin uhan tong ha, se se ji la yi. Mianna mian ni mian ga, la di mian gu sou le shi ya ma, uhan tong mianna gu lanyo tu le. Jok ti bi, jok ti bi, rozi gu kamiya tata mo la. Kamiya ji, luta tama ji. Hey, Mao so han, balo biao lai da le, nin de di gu dilo we biao da la yin. Ho de mi mi, jano ti bi. Hey, kwe ma da, zaka ma biao ne, dai zan yu. Uhan tong di, ni ya ma ta lai bi le. Jahin de ghetto, chow map with gondo tangi pit, jay long so hit or lily eat. Do eat dam yama, the sussat don't let she lady. Do got papillo deyamale, uhan to ye. Uhan don't back a shimjapo, that day kind of lowly be mola. A tar tiny zama. Uhan to dee, Mimi a chain tattle the nago, but dana matabe. A yuanim mamia don't let me a chimio pit. Ne yama checking in taga. Ete a chow de ghetto, con ye o lily eat. Toga edi, Uhan doing la digo, shown lady doing. Jambo do la tema, the nan loja dolly. Doni edi, Jambo matanago gau yu yan, gong lady doing, mahan diga. Malone, lamia right. Who, oh he like dot dango, jodia jala yadipi. Edi, Jambo matanago macau yarobe, matta yaka, lanapago, miaula yaro yi. Mahan dindi, sao yu yan ain bodo tatwasinga. Do parking in gown out, eh? A near tally she dot pistol glego, carted in where you like catching lady. Mahandini, at the ugly time ball, Jan Yu Tan say eat. Toche night, Uhan twenty. Jambo in jalley she dot, at the eat the nago gow me bulia. Mahandinga, checking at the nago gow you gow you lily eat. Jamago, my pit the boom yama omina daddy. Jama gong gong pit the day. That dish is in, deal lowing and low sympathy. Bayo nyayo, the carre pitelalu, a pogli na pao yadome. Gay di do, daddy gada, jegu pone cobido. Doba daddy mime. Uhan twenty, the la fosido madoribe, nine le she eat. Toka edega, matimata pione. Dolibia, jegu colli. Uhan toga, malochi. Nea naipe, yele she eat. Toka do emindi, nea mataga. Dumacochinibsi, nakome, peasant. Who bjoyen? The lafon she does a wepper, cheat a pet lan lily. My emmy, may dan is an. Edega, long beyond the hampy. Papillo le, uhan to ye, bajong ye will maco winale. Kamyama, joke do matisi chine, a cheshi bitine. Hey, thanks an. Nga mingo puppies gum yojimu. Get me, daddy go tena bizan. Mahan dindy, go go now do nang as you like eat. To now. Uhan to him yanago, say say jile. Jebago papillo matangwenale daddy. Daddy bago pony dali piozama. Uhan twenty. She do the landoga, mahan de la tema. The nan the last longo, checkne lu you lily eat. To now, the nat the lago inj a tedo tail like bilin. A charter lapje, ete a ching ta lily. Ete yau jaddy. Tapa neo do, a pian la piozo pumubo miago. Say when zazwa, malo mesha jishu le she eat. Get Uhan to, chain nominee, pitching pilai. Being Lutamuwe, Bedu emmemie, Kamia mi dazu miasi alma, Lutamugo, Kamia Juloni abe. Nebao, Bajong Kamia Belego Makovenale, Kamia Bajong Nidale, Kamia Bau Pony Dale. Toka do eminga, jab say ye. Hold it, Uhan to, Shin Bau Pony Dale. Yemoko winna, Shin the cuckoo, Pona Chinubo. Joe Piora hold him hola. Jolly. She lobo jo namely woo. Who, a tango or ye pure lady? Eh, men the loud teaching, eh? Pure abogue. Uhan twenty, tap you to Mausu and Badu, lay be now, sell a ye. Menga DC so mamma, manila, and over a sohan ye. Mingo de local lake chimima mune, nama bisan and woo, nalila. The low outdan lone minamadamu, tatown. Eddie nyaniga, do yosin be the now. Sunshine ma to net chimmy. Naga tu mui bide. Tu gang mui lam kamu. Tu ga jenny deli. Nelu la roma piota bu. Tane,
Kau kongde lampa ka ka pi pi le maung la ro. Maha bandula panchan lan ka panchan taung ma tu wo nga tui da be. Di nao ba phit de su da ro phwin pyo phu mulo ba bu kwe. Min no ti de tai me. U han twon di ta song dia ko naung da ya di han phit atan nge myet na nyu yi twa yi. Ae de ne de kwa ta mi ro tong yaw ba tou tou mya ma lou ja che. Tu ne ae de ka zaga sa yue pyo le di. Digo patama chano la ro nga di chang ni ba ma chano ma ti bu.โรซี่สุดาตาชาดูมาบูจนวันนี้ซีเซตาร์เรมิงเล่ตาเบเม่ตาที่ตาเนตุยเดลูจายาบีตาที่ตาเป็ปามลูลูลักนาพี่นี่ดาจนวันตุยอะไรตู้กูปูนี่ดาเบดูเบว้าสุดาโรจนวันมติบ่าวสกาบโยเย่อินียาดูยาดูขาเมาสูฮันดีตาชาพัตุมีนาลุยลายตู้เน่เอเดกาสลายเย่เอรินียานีเนวียีดิโอเล่าปันสุดาไทมาตู้กูตุยอะไรจู่ๆเลยปั้นเฉินเนี่ยตัวยาวสกาดเปียวๆเนี่ยชาวหลังจ่าเลยมหาบันดูลาปั้นเฉินแล้วเนี่ยกงเดแลนเทยปั้นเฉินดังเลยยาวๆมันนี่มันเวนเอาก้าขำแม่แม่เมาหลาเลยกาหนักลิ้นสีหาจู่ๆนายยาวขามาตะขาเร่เฉียนเปลี่ยนลาบีโรสีก็เลยอยากไปเบก้าอ่ะเต็งเวนได้ตาบ้าไปจนเอาก้าตู้เล่เวนไปก้าสุดอ่ะนับเบกูทูเล่ตัวบีแต่มันเดินคงบอกและเท่าจ้าตัวลูและเสือเลือดตัวบีและมาเดินยาวยาวตะคุบ้าไปโรซี่ก็รอและเว็บไซต์สั่งเลยตัวบีแต่มันตอนนี้ก็ไม่ยังไม่ใช่เลยและอยากไปฉลองฮาเลยก้าวเสียไปในนิทานลูกจีมัวตัวรับไปได้เด็กก้าหาน่ากูดังเลยไม่จีบไปแต่ขาดมองไปเลยเชิงอ่ะมองนี่บีก้าวหน้าไปกับดูมันไม่มีอะไรบุจุดเดียวไปไม่มีอะไรโน้บีเม่เย่กูจุดมันตั้งเยบุแต่ตัวเด็กก้าวหน้าไปหาจุดเดียวที่มาสวยนี่เลยคู่ที่ที่สวยนี่เลยแต่ตลอดมันไม่บุเจ้ากูรันเสียงสังไห้แต่ยาบีเสียงอ่ะเสียงอะไรก็ยี่จีจะกี่สัตว์คนเนี่ยนั่งเงี้ยชาตัวนี้ละหูมาสัตว์ละจากเขบีลงแค่เด็กปากกามาเปลี่ยนเอาละเนี่ยนู่นเป็นไหมที่กี่สัตว์กูจะมาไม่บุตีก้ากูไล่ชนิดละคุ้ยตัวอะไรไปก้าไต่หมู่สุดละแต่ยาโยมาดังวิลาวิใจเด้ลู่ตีตัวละร้องอันยาส่งท้องตันเนี่ยนั่นเนี่ยไปตีหาเล่าเนี่ยจงจีนนั่นไงบุจงสินีเล่ากูตีข้าดงอ่ะแต่เมื่อแต่เว้นใจเด็กก้าก้าก้าเมาเนี่ยลูกก็แต่ยามาจู่จีนได้ไหมถ้าจังไอ้ดีเนี่ยก้าเมาด้วยลูกก็แต่ยามลากให้ตาไปอะคู่ตัวบีโน้บีเม่ไอ้ชินี่ก้าตั้มยูเปียงด้วยแกอู้ฮันทงจู่บอกว่ามาพูไทยตันสงพิศีจู่เหม่งสงชงยาบีจู่เนี่ยเล่าท่านแม่ไม่มาเราไม่ชีรบุแต่ปู่เม่เจียนด้วยขมย่าก้าเลยแต่ลงเศร้าสีลาดมีขมย่ากงได้ขาดวิสงชงยาบีขมย่าเอ็นดารีบอกมาเราขมย่าตีขามชีรบุดีรอจบเสียจริงนะบาบีเอเดดีเนียมาทลายทุนเอาแม้แต่เยเล่สั่นเลยแกจบตัวไหมแล้วเทียตันนักกูรออาเต้ามาพิวบ้านเนี่ยบ้าพิวแม่รู้เลยจบมันถึงมาอู้นู่นเป็นแม่แต่แกลูกขมย่าพี่ต้องจบมันจบบ้าอู้ตีไว้มาเลยอู้ฮันทุนดีแล้วเทียตันนักกูจะดีไม่ยากไปทุสันเอาเอเดอาเนี่ยเต้ามันมาขับไปสั่นเลยจริงเลยตามีต้องยอมดูมาเลยแม้แต่หนึ่งมิตรแกดูลูเซียอาสังจิกาอันอาเต็นเลชิจากงอีเอเดก้าสเลยุยขมย่าก็จงดันขับบีบีสิ่งสิ่งเยอะดันตัดตัดลงขับบีอ๋อตะคู่เราจงกระดิบเข้ามาเลยทีเจ้าหนุ่ยเยอะก็จงพูดมาเบี้ยวบุสุดาโรสิจ้าบ้าเจ้าหากระดิบตะลงกับเรามาพิจารณาหมู่บุเจ้าหนุ่มเองสอยามาเมาเนี่ยมาท้าจ้าแกจงตัวบีเบี้ยวเบี้ยวสุดสุดเนี่ยเป็นทูซันโนเอเดดีแต่ด้วยมาอินทรียาสวาทวดตัวลีดีอเกยอีวิทุไนการนำแม่ยามาตรวจสอบตุเขตโตสายดูอีเสกุยมีตาพิจารณาไม่อยู่สิลูดีสายดูเขาเก็บไว้กันยาทีนี้อะไรมาเป็นเสียจิตของชีมีจิตตาทาร์เรสโอยาเมาเมาสุดเดวิทุตุเลปีส่งลูกตัวไปกันยาน่าเสียไปจากตัวยาวสิแรงกูเจสุติมาเลยกันยา